ပရိသတ်များအားလုံးပဲမင်္ဂလာပါရှင်အခုအီမွန်တို့ MRTV4 ဖွဲ့သားတွေရောက်ရှိနေတဲ့နေရာကတော့ဂျိုးမင်ကောင်မြို့မှာပဲဖြစ်ပါတယ်ဒီဂျိုးမင်ကောင်မြို့နယ်မှာကျင်းပပြုလုပ်တဲ့18ကြိမ်မြောက်မြို့နယ်လုံးကျွတ်မျက်စရာပူဇော်ပွဲအခမ်းအနားအကြောင်းနဲ့ပတ်သက်ပြီးရိုက်ကူးတင်ဆက်သွားမှာဖြစ်လို့ပရိသတ်များကဆက်လက်ပြီးတော့လေ့လာကြည့်ပါအောင်ရှင်သတင်းများရှင်18ကြိမ်မြောက်မြို့နယ်လုံးဆိုင်ရာမျက်စရာပူဇော်ကြတော့ပဲခန္ဓာကိုယ်တော်အထကရွှေမြည်လာခန့်မှမှကျင်းပပြုလုပ်ခဲ့ပါတယ်မျက်စရာပူဇော်ကြတော့ပဲခန္ဓာမှောင်ကြော့ခန့်ဆရာကြီးဆရာမကြီးများရဝေးရင်ဤမှတပည့်ကျောင်းသားကျောင်းသူများနဲ့တာဝန်ရှိသူများစုံညီစွာတက်ရောက်ခဲ့ကြပါတယ်ပြုလုပ်တဲ့18ကြိမ်မြောက်မြို့နယ်လုံးဆိုင်ရာမျက်စရာပူဇော်ကြတော့ပဲခန္ဓာကျင်းပပြုလုပ်ဖြစ်တဲ့ဤရဲ့ချက်တွေနဲ့ပတ်သက်ပြီးတာဝန်ရှိသူတို့ကိုအခုလိုပဲတွေ့ဆုံမြင်ငင်ပြခဲ့ပါတယ်ရှင်ကျွန်တော်တို့ဒီပူဇော်ပွဲဖြစ်ပေါ်လာရတဲ့အကြောင်းရင်းကတော့ယခင်ကျွန်တော်တို့ဒီဂျိုးပင်ကောင်မျိုးအထာကတကြောင်းတည်းကိုဆောင်ရွက်ခြင်းနဲ့အကြောင်းသူအကြောင်းသားတွေဟာကျွန်တော်တို့ဂျိုးပင်ကောင်မျိုးပေါ်မှာရှိတဲ့မူလထက်အကြောင်းတွေမှာကွဲတက်ပြီးတော့စီစီလုံးလုံးမရှိတကြောင်တရွာတကာရာတပုတ်ဆန်းဆိုသလိုဆောင်ရွက်နေတာတွေ့ရတဲ့အတွက်ပူစီကတက်မြက်အောင်ကျွန်တော်ကပဲကျွန်တော်တို့မြို့နယ်လုံးကျွတ်တင်ဘူးတင်ဘူးမတင်ဘူးမတင်ဘူးဆရာဆရာမအားလုံးမူလထဲအားလုံးကအငိမ့်စားဆရာကြီးဆရာမကြီးတို့ကတော့မယ်ဖြစ်အောင်လုပ်မယ်ဆိုပြီးတော့ကျွန်တော်တို့စတင်ဆောင်ရွက်ခဲ့တာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့နှစ်စဉ်လဲရခင်1,000 5,000 1,000 1,000 ွယ် 2,000 ွယ် 3,000 နှစ်စဉ်တို့ပြီးတော့ဒီနှစ်ဆိုရင်60ထက်ဆိုတသိန်းအထိပေါ့ဆရာကြီးဆရာမကြီးစုစုပေါင်း30 340နဲ့6ယောက်ကိုကျွန်တော်တို့ပူဇော်နိုင်ခဲ့ပါတယ်ကျွန်တော်တို့ဒီပူဇော်ပွဲကျင်းပတဲ့အခါမှာဘာပီတိတွေဖြစ်လာလဲအောင်မြင်လာတယ်အားလုံးဒီပူဇော်ပွဲမှာစိုက်ကားသမားအစငတ်ဆရာမပါဘူးဆိုတာမဖြစ်စေရဘူးစာတတ်တဲ့လူတိုင်းပူဇော်ကြတော့နိုင်တယ်ကျွန်တော်တို့ဒီဆိုင်ဘုတ်တွေတင်တယ်ကျွန်တော်ကစိုက်ကားဆရာတွေပြောတယ်မင်းတို့တွေငွေမထည့်နိုင်ရင်ဒီဆိုင်ကားလေးနဲ့အဲဆိုင်ဘုတ်ကလေးကိုပို့ပေးပါအဲဆိုင်ဘုတ်ကလေးတွေပြည့်စည်မအောင်မင်းတို့စောင့်သိမ်းပေးပါအင်မတန်မှတို့လည်းပီတိတွေဖြစ်ပြီးတော့ဒီမှာလာပြီးကြတော့ပါမင်းတို့အချိန်တိုင်းလည်းထဲထဲဝင်ဝင်ဆောင်ရွက်ပါအခုတစက်တည်းပဲကျွန်တော်တို့ကကျမ်းမာရေးစောင့်ရှောက်မှုကော်မတီဆိုဒီအာဆီယာပူဇော်ပွဲကအခြေခံပြီးတော့ဆောင်ရွက်နေပါတယ်အဲ့ဒါကပြီးခဲ့တဲ့နှစ်ကတော့85နှစ်အထက်ကိုကျမ်းမာရေးစောင့်ရှောက်မှုကော်မတီကတာဝန်ယူပြီးစေကူတာမှုလုပ်ငန်းတွေဆောင်ရွက်ခဲ့ပါတယ်ခုနပဲကျွန်တော်အစည်းအဝေးမှာပြောခဲ့တယ်ဒီနေ့ဒီချိန်ဒီအစည်းအဝေးကစလို့80အထက်ကိုကျန်းမာရေးစောင့်ရှောက်မှုကော်မတီကနေစောင့်ရှောက်ပါတော့မယ်လို့ဆရာကြီးဆရာမကြီးများဝန်သားတကပြောကြားခဲ့ပါတယ်အခမ်းအနားစီစဉ်ရအခမ်းအနားစတင်ဖွင့်လှစ်ကြောင်းကြေညာပြီးတဲ့နောက်မှာတော့အသက်85နှစ်အထက်ဆရာကြီးဆရာမကြီးများကိုအသက်85နှစ်အောက်ဆရာဆရာမများနဲ့ကျောင်းသားကျောင်းသူဟောင်းများမှကြတော့ကြပါတယ်လုကတော့ပြီးတဲ့နောက်မှာတော့ကြော့ခန့်မျက်စရာများအလုံးစိတ်မြင့်ထက်မှနေရာပြန်ယူပြီးတပည့်ဟောင်းများကမျက်စရာများကိုကြော့ခန့်ပစ္စည်းများနဲ့ယူသေးစွာရှ िख ိုးကာလဝပြုခဲ့ကြပါတယ
ဆရာဆရာမများကိုရိုသေစွာရှိခိုးကြော်ပြီးတဲ့နောက်မှာတော့ဆရာကြီးဦးစိန်မောင်ဇီကောင်မှဆုံးမဩဝါဒစကားပြောကြားခဲ့ပါတယ်။၁၈ကြိမ်မြောက်မြို့နယ်လုံးကျွတ်မြစ်ဆရာပူဇော်ပွဲခမ်းနားမှာဆရာမကြီးဒေါခင်တွေတင်ရဲ့ဝမ်းတာပီတိစကားတံကိုလည်းအခုလိုပဲကြားသိခဲ့ရပါတယ်ရှင်။ဆရာမကြီးဒီကျောင်းကို1958ခုနှစ်ကစပြီးတော့ရင်အလုတာဝင်ဝိတရားတွေဆောင်ရွက်ပါတယ်။အဲ့ဒီအချိန်မှာ6တန်း9တန်းမှာအင်္ဂလိပ်စာသင်ရပါတယ်။1966အထိဒီကျောင်းမှာဆယ်နှစ်တာအလုလုပ်ခဲ့ပါတယ်။ကျောင်းသူကျောင်းသားဟောင်းနေနေရောလှုပ်ဖော်ကိုင်းပြဆရာဆရာမတွေနေရောကွဲရသွားတာအနှစ်30ကျော်40လောက်ရှိနေပါပြီ။အဲ့တော့ပြန်တွေ့ရတဲ့အခါမှာဆရာမတို့ကလည်းအသက်ကကြီးနေတော့အရင်လဲဝင်းတာတယ်ပီတီလဲဖြစ်ပါတယ်ပျော်လဲပျော်ပါတယ်မေးလို့မရနိုင်အောင်လဲဖြစ်ပါတယ်လူလောကထဲမှာလုပ်ငန်းကိုင်ငန်းနေတဲ့တာဝန်ဝတ္တရားတွေနဲ့အလုပ်လုပ်နေအခါကြတော့ယင်လူမျိုးစုံနဲ့တွေ့ရမှာပါတွေ့ရတဲ့အခါကြတော့တချို့ကအပြိုင်ဆိုင်လဲရှိပါတယ်ဟုတ်လားအဲ့လိုရှိတဲ့အခါမှာဟိုပေါ့လေပေါင်းတင်ဆက်ဆိုင်ရတဲ့လူတွေနဲ့မကင်းရင်ကိုကကောင်းကောင်းနေရမယ်ဒီသူတို့နဲ့မကင်းဘူးဆိုရင်ကိုကကောင်းကောင်းနေရမယ်ဒါမှသာကိုယ့်ရဲ့ဂုံတို့တိတ်ခါတို့ဟဲ့လားဟိုတမာရီတို့ဟာကြံရှိမယ်မဟုတ်ရင်သူတို့ရဲ့ပြောစရာကဲ့ရဲ့စရာဟဲ့လားဖြစ်မှာပါအဲဒါကြောင့်မလို့သူတို့ဒီစကားလေးပဲလက်ဆောင်ပေးခဲ့ပါလေဆရာကြီးဦးစိန်မောင်ဇီကောင်မှဆုံးမဩဝါဒစကားပြောကြားပြီးတဲ့နောက်မှာတော့ဆရာကြီးဦးငိမ့်ရန်ကောင်မှဆုံးမဩဝါဒစကားဆက်လက်ပြောကြားခဲ့ပါတယ်ဒီဦးငင်းရင်ကုံမှဆုံးမဩဝါဒစကားပြောကြားခဲ့ပြီးနောက်မှာတော့ဆရာမကြီးဒေါခင်ရဲ့တင်ရင်ကုံမှလည်းဆုံးမဩဝါဒစကားများပြောကြားပေးခဲ့ပါတယ်ပရိသတ်များရှင်18ကြိမ်မြောက်မြို့နယ်လုံးကျွတ်မြစ်ဆရာပူဇော်ဝဲခန္ဓာကိုတက်ရောက်လာတဲ့ကျောင်းသားဟောင်းတို့ကလည်းအခုလိုဆရာကြီးဆရာမကြီးများကိုရိုသေစွာကာလဝပြုခွင့်ရတဲ့အတွက်ရှင်နေမှဝမ်းသာပီတိစကားသံများကိုလည်းအခုလိုဝေမျှပေးခဲ့ပါတယ်ဟုတ်ကဲ့ပါရှင်ဒီကျောင်းတော်ကြီးမှာပညာသင်ခဲ့စဉ်အချိန်တော့ပါဗောနော်ဦးအနေနဲ့ဆရာဆရာမတွေနဲ့ပတ်သက်ပြီးအမှတ်ကြရရှိရင်လည်းတီးပြရစေရှင်ဒုဒုကြကြဆိုလို့ကျွန်တော်တို့ဆယ်တန်းစာမိုးဝဲနီးတဲ့အခါမှာဆိုလို့ရှိရင်ဆရာတွေကိုအတန်းထဲမှာပဲကျွန်တော်တို့အဲဆယ်တန်းကျောင်းသားတွေကစုပြီးတော့ကတော့ပါတယ်ကတော့တဲ့အခါမှာလည်းပဲတချို့ဆရာတွေကလည်းပဲတချင်းဆိုပြတယ်ကျွန်တော်တို့ကလည်းတချင်းဆိုတယ် private ဆရာတွေပြီးကနေမှကျွန်တော်တို့ပျော်ပျော်ပါပါနဲ့ကတော့ပွဲသေးသေးလေးတွေလုပ်ဖြစ်ပါတယ်ဟုတ်ကဲ့ပါဒီနေ့ဆရာကတော့ပွဲအခမ်းအနားနဲ့ပတ်သက်ပြီးတော့ဗောနော်ဦးအနေနဲ့အမြင်လေးကိုလည်းသိကြပါတယ်ရှင်အဲကျွန်တော်တို့ပထမဆုံးကတော့အထက်တန်းကျောင်းတစ်ကျောင်းနဲ့လုပ်ခဲ့တာဗောလေသတုဒ္ဓအကျင့်အားစပြီးတော့ကျွန်တော်မျိုးနယ်လုံးကျော့ကျွန်တော်စပြီးလုပ်တယ်ကမှတစတစတိုးတက်လာပါလေမူလာရန်အလေရန်တက်တန်းဆိုတော့ကျွန်တော်မြို့နယ်လုံးကျော့လုပ်တဲ့အတွက်အဲကျွန်တော်ပြောရတာကတော့အဲ့လိုမြို့နယ်လုံးကျော့လုပ်တဲ့ဗမာတပြည်လုံးမှာဆိုရင်တိတ်ပြီးတော့မရှိဘူးလို့ကျွန်တော်တော့ထင်တာပဲဟုတ်ဟုတ်ကဲ့ပါရှင်ဒီနေ့အာစတီးယပူဇော်ပွဲအခမ်းအနားမှာပေါ့နော်ဆရာကြီးဆရာမကြီးတွေကိုဆုံဆုံလင်းလင်းပြန်လည်တွေ့ခွင့်ရတဲ့အတွက်ဦးအနေနဲ့ရင်ထဲကဝမ်းသာပီတိစကားသံအောင်လဲကြားသိပါရစေရှင်ကျွန်တော်တော့အများကြီးဝမ်းသာပါတယ်ကျွန်တော်ပုံမလင်းလင်းပြောရရင်တော့ကျွန်တော်တို့ငယ်ဆရာတော်တော်များများတော့မရှိတော့ပါဘူးသို့တော်လည်းပဲကျွန်တော်တို့ကအာစရိယကုဏပူဇာဆိုတော့ဆရာကတော်ပွဲဆိုပြီးတော့ကျွန်တော်ကတော်ရတဲ့အတွက်ကျွန်တော်တို့ဝင်လာပါတယ်ဆရာကြီးဆရာမကြီးများမှဆုံးမဩဝါဒစကားပြောကြပြီးတဲ့နောက်မှာတော့မြက်ဆရာပူဇော်ပွဲကျင်းပရေးကော်မတီဥက္ကဋ္ဌဦးတင်ဦးမှစောင့်ရမှုလုပ်ငန်းစဉ်များကိုရှင်းလင်းတင်ပြခဲ့ပါတယ်မြတ်ဆရာပူဇော်ပွဲကျင်းပရေးအတွက်ဆောင်ရွက်မှုလုပ်ငန်းစဉ်များကိုရှင်းလင်းတင်ပြပြီးတဲ့နောက်မှာတော့ကန်ဆယ်မဲ့အစီအစဉ်များကိုဆက်လက်ဆောင်ရွက်ခဲ့ပြီးအခမ်းအနားကိုအောင်မြင်စွာပြုမြောက်စေခဲ့ပါတယ်။အဲဒီနောက်မှာတော့ဆရာကြီးဆရာမကြီးများနဲ့တက်ရောက်လာတဲ့ဧည့်သည်တော်များကိုနှိမ့်လေစာနဲ့တည်ခင်းအေးခံခဲ့ပါတယ်။
ပရိသတ်များရှင်ဒီနေ့မှာရိုက်ကူးတင်ဆက်ခဲ့တဲ့ကျိုးမင်ကောင်းမြို့နယ်အာစတီးယားဘူးဇော်ပွဲအခမ်းအနားနဲ့ပတ်သက်ပြီးပြည်သူစုံစုံသိရှိသွားတဲ့အတွက်ပရိသတ်များကအနှစ်သက်သဘောကျမယ်လို့ယုံကြည်ပါတယ်ရှင်ကျေးဇူးအားပေးနေတဲ့ပရိသတ်များအားလုံးကိုကျေးဇူးထူးပဲတင်ရှိပါတယ်ရှင်